ဂါဇာပြစ်ခတ်ရစဲရေးဂျိုးဘိုင်ဒန်ရဲ့အဆိုပြုချက်အလုပ်ဖြစ်နိုင်မလားပြီးခဲ့တဲ့သတင်းပတ်တောက်ကြနေမှာအမေရိကန်သမ္မတဂျိုးဘိုင်ဒန်ကဂါဇာစစ်ပွဲပြစ်ခတ်ရစဲရေးအဆိုပြုချက်ကိုဖော်ပြခဲ့ပါတယ်ဒီဆိုပြုချက်မှာအစ္စရေးနဲ့ဟာမာတို့တုံ့ပြန်တွေလဲလှယ်ရေးရန်လိုမှုတွေအပြစ်တိုင်အဆုံးသတ်ရေးနေအိမ်တွေနဲ့အများပြည်သူဆိုင်ရာအဆောက်အုံတွေပြန်လည်တည်ဆောက်ရေးတို့ကိုညှိနှိုင်းဖို့အဆင့်30နဲ့ဖွဲ့စည်းထားပါတယ်။အစ္စရေးနဲ့ဟာမာတို့ကသဘောတူညီချက်ကိုချက်ချင်းလက်ခံဖို့နဲ့ပြည်ပခါကိုအလုံးစုံဖြည့်ရှင်းနိုင်ရေးအမြန်လှုပ်ဆောင်ဖို့ဘိုင်ဒန်ကတောင်းဆိုခဲ့ပါတယ်။လက်ရှိမှာသူကရေချေပြစ်ခတ်ရစဲရေးကိုရှာဖွေနေပြီးသူ့ရဲ့နေမီနဲ့ဂုံသိခါရအောင်မြင်မှုရဖို့ရှိတ်ဆက်ထားပါတယ်။ဘိုင်ဒန်ရဲ့အစီအစဉ်ကပြည်ပခါတွေရဲ့အဓိကမောင်းနှင်အားတွေနဲ့ဒါတွေရဲ့ဖြည့်ရှင်းချက်တွေပါဝင်နေလို့စိတ်ဝင်စားဖို့ကောင်းပါတယ်။ဟာမတ်စ်ကဆိုဗီယက်ကိုအပြူသဘောရှုမြင်ကြောင်းရှင်းရှင်းတုံ့ပြန်ခဲ့ပါတယ်။အစ္စရေးဝန်ကြီးချုပ်ဘင်ဂျမင်နေတန်ယာဟုရဲ့အစိုးရအဖွဲ့ကတော့သူတို့ထုံးစံအတိုင်းမော်ကြွားမှုဝေရီဆန်မှုတွေနဲ့ရောချက်စွာတုံ့ပြန်ခဲ့ပြီးထိန်းသိမ်းခံတွေလွမြောက်ခဲ့ရင်တော့ဟာမတ်ပေါ်အလုံးစုံအောင်ပွဲရပြီးနောက်မှာသူ့ရဲ့တိုက်ခိုက်မှုတွေကိုရပ်တန့်ပြီးဂါဇာကမ်းမြောင်ဒေသကနေဆုတ်ခွာမှာဖြစ်ကြောင်းပြောကြားခဲ့ပါတယ်။ဒါပေမဲ့ဟာမတ်ရဲ့စိတ်အင်အားဟာယောနဲသွားပြီးအော်တိုဘာ9ရက်တိုက်ခိုက်မှုမျိုးထပ်ပြီးမလုပ်ဆောင်နိုင်တော့တဲ့အတွက်အစ္စရေးဟာသူ့ရဲ့ရီမန်းချက်တွေအောင်မြင်ပြီးဖြစ်လို့လက်ရှိမှာဂါဇာကမ်းမြောင်ကနေထွက်ခွာနိုင်ပြီလို့သမ္မတဘိုင်ဒန်ကပြောပါလေ။ဒါဆိုရင်မကြာသေးခင်အထိဂါလာရှေပြစ်ခတ်ရစဲရေးဆိုပြချက်တွေကိုမထီမဲ့မြင်ပြုခဲ့ကြတဲ့လူမျိုးတော်တပ်ဖြတ်မှုဖြစ်စဉ်တွေတဲ့ကညီနောင်တွေဖြစ်တဲ့ဘိုင်ဒန်နဲ့နေတန်ယာဟုတို့နှစ်ဦးစလုံးကဘာကြောင့်စိတ်ပြောင်းသွားကြပါသလဲ။ဒါကသူတို့ရဲ့ဖြစ်တဲ့စိတ်အားထက်သန့်မှုဆိုတာတန်တရာဖြစ်เสียမှရှိပါဘူး။သူတို့ဟာဂုံသိက္ခာတွေကိုရှုံ့နှံတဲကနေဆွဲထုတ်နေကြရပြီးသူတို့ရဲ့နိုင်ငံရေးရာထူးတွေကလည်းချင်းချောက်ခံနေရပါတယ်။ညလုံးကျဲကိမဲ့လာမှုတွေကဘူဝရရေးရာစံသက်မှုတွေရဲ့တုံးအားတစ်ခုလည်းဖြစ်ပါတယ်။လာမယ့်နိုဝင်ဘာလရွေးကောက်ပွဲမှာရှုံးနိမ့်မှုကိုအမေရိကန်သမ္မတဂျိုးဘိုင်ဒန်ကစိုးရိမ်နေစဉ်တွင်းမှာပဲအကျင့်ပြဲရှာစားမှုနဲ့အစ္စရေးတရားရုံးတရုံးကထောင်နှံရှက်မှန်မှုခံရတာဒါမှမဟုတ်လူမျိုးရုံးတပ်ဖြတ်မှုအတွက်နိုင်ငံတကာရာဇဝတ်ခုံရုံးရဲ့အလေးအနက်ဆုံးကြည့်နေမှုပေါ့ဒေတန်ယာဟုမှလည်းစိုးရိမ်မှုတွေရှိနေပါတယ်။ဘိုင်ဒန်ကတော့ဂုံသိက္ခာရငြိမ်းချမ်းရေးပေါ်ဆောင်မှုတွေကိုတွန်းအားပေးဖို့ကြိုးစားမှာပဲဖြစ်ပါတယ်။ဒါပေမဲ့ဂါဇာမှာအစ္စရေးရဲ့လူမျိုးတော်တပ်ဖြတ်မှုတွေကိုတဏ္ဍပန်နီးရကာကွယ်ပေးခြင်းလက်နက်တပ်ဆင်ပေးခြင်းနဲ့ရှစ်လကြာတဏ္ဍပန်နီးရအဆက်မပြတ်ထောက်ပံ့ခဲ့မှုတွေနဲ့တော့ငြိမ်းချမ်းရေးပေါ်ဆောင်မှုကြိုးပမ်းမှုတွေကိုညှိနှိုင်းဖို့အတွက်တော့မဖြစ်နိုင်ပါဘူး။သူကအခွင့်အခါတိုင်းမှာပွင့်လင်းစွာကျေနပ်ကုံယူစွာနဲ့သူ့သဘောတဘာဝအမှန်ကိုထုတ်ဖော်ပြသခဲ့ပြီးဒီအတွက်သူ့ကိုဂျီနိုဆိုက်ဂျိုးလို့တော့အမည်ပြောင်းပေးခဲ့ကြပါတယ်။နေတန်ယာဟုဟာအာနာရှုပ်ကင်ဖို့နဲ့တရားရေးလက်တံတွေရဲ့ခလန်လန်းမှာနေဖို့ရည်ရွယ်ချက်နဲ့သူကိုယ်တိုင်ဖန်တီးခဲ့တဲ့ရုပ်ွက်ထဲပြိမိနေပါတယ်။ဘိုင်ဒန်ရဲ့အဆိုပြုချက်ဟာနေတန်ယာဟုအစိုးရအဖွဲ့အတွင်းကအဆုံးရောက်လက်ရရင်အစ္စရေးတို့ရဲ့စစ်ပွဲကိုသွေးယူသွေးတမ်းဆင်နွှဲနေမှုနဲ့လုံးဝလိုက်လျောညီထွေမှုမရှိပါဘူး။ဒါပေမဲ့ဘိုင်ဒန်ရဲ့အဆိုပြုချက်ကသူ့ကိုအကြက်တဲတဲကနေပျော်ပြောင်းစွာပေါ်ပေါက်ပေးနေပါတယ်။ဘိုင်ဒန်နဲ့နေတန်ယာဟုတို့ကကင်မရာတွေရှေ့မှာဘလို့ကာကြိုးကောက်ွက်တင်နဲ့သယုပ်ပြနေပါစေ။ဒီစစ်ပွဲကိုအဆုံးသတ်ဖို့နဲ့နောက်နေ့တွေကိုစတင်ဖို့အစီအစဉ်တစ်ခုနဲ့ရှေ့ကိုဆက်လက်ရွေးချယ်နေမှာဖြစ်ပါတယ်။အမေရိကန်သမ္မတပြောခဲ့သလိုပဲထာဝရငြိမ်းချမ်းရေးလမ်းကြောင်းပေါ်မှာကြီးလေးတဲ့အတားအဆီးတွေကအလင်းအမြန်ဝင်ရောက်လာမှာပါ။ဘိုင်ဒန်ရဲ့အစီအစဉ်အကောင့်ထဲပေါ်ရေးမှာအထူးကကစားသမားတွေကြားတင်းမာမှုတွေကိုဖြည့်ရှင်းနိုင်ဖို့လိုအပ်နေပါတယ်။အမေရိကန်နဲ့အစ္စရေးဆိုရ၂ရက်ကြားနေတန်ယာဟုနဲ့သူ့အဆိုရအဖွဲ့တွေကလက်ရစွန်ဂျူးမျိုးသားရေးဝါဒီများကြားဂါဇာစစ်ပွဲအဆုံးသတ်ရင်နဲ့ထိန်းသိမ်းခံသူတွေပြန်လည်လွတ်မြောက်ရေးကိုလိုလားကြတဲ့အစ္စရေးပြည်သူတွေနဲ့အဆိုရကြားစတဲ့တင်းမာမှုတွေကိုဖြည့်ရှင်းဖို့လိုအပ်နေပါတယ်။ဒါ့အပြင်ဘိုင်ဒန်နဲ့ဂါဇာမှာအစ္စရေးရဲ့လူမျိုးတုံးတပ်ဖြတ်မှုပေါ်ထောက်ခံမှုကိုနောက်ပြန်ဆုတ်ဖို့တောင်းဆိုနေတဲ့သူ့ရဲ့ဒီမိုကရက်အများပြားတို့အကြားအစ္စရေးရဲ့လှုပ်ဆောင်မှုကိုအားပေးနေတဲ့ဒီမိုကရက်တွေ Republican အများစုနဲ့ Biden ဆိုရအဖွဲ့အကြားအမေရိကန်ကြောထောက်နောက်ခံပေးထားတဲ့လူမျိုးတုံးတပ်ဖြတ်မှုကိုစန့်ကျင်ပြီး Palestine နဲ့ Israel တို့အတွက်ဒဏ်ထူခွင့်ရကိုထောက်ခံတဲ့ကမ္ဘာပြည်သူအများစုအစိုးရတွေနဲ့အမေရိကန်ခေါင်းဆောင်ပိုင်းတို့အကြားပြဿနာတွေကိုလည်းဖြေရှင်းရမှာဖြစ်ပါတယ်။တကယ်လို့ Biden ရဲ့အစီအစဉ်၃ရက်ဟာပြမအစဉ်ဖြစ်လာခဲ့မယ်ဆိုရင်တော့ဂါဇာမှာ Palestine အုပ်ချုပ်ရေးကဘလို့ပုံစံနဲ့အဆုံးသက်တာဝန်ယူမလဲ။ဒေတာတွေနဲ့ကမ္ဘာလုံးဆိုင်ရာအင်အားစုတွေကအစ္စရေးနဲ့ပါလက်စတိုင်းတို့အတွက်လုံခြုံရေးအာမခံချက်တွေနဲ့အငင်းပွားပွဲရာအရင်ကပြဿနာတွေကိုအပိသက်ဘလို့ဖြေရှင်းမလဲဆိုတဲ့အခက်အခဲဆုံးစိတ်ဆက်ညှိနှိုင်းမှုတွေနဲ့အတူအပြင်းထန်ဆုံးပြဿနာတွေကိုကင်တွယ်ဖြေရှင်းရမှာဖြစ်ပါတယ်။ဒါ့အပြင်ပါလက်စတိုင်းတွေဒုက္ခသည်အဖြစ်မှအဆုံးသတ်ရေးအခြေချနေထိုင်သူစီယွန်ဝါဒီတွေပါဝင်တဲ့ကိုလိုနီစနစ်နယ်မြေတစ်ခုဒါမှမဟုတ်ကလျက်ပြည်နယ်တွေမှာတိကျအချုပ်အခြာအာဏာဖြင့်ငြင်းငြင်းစွာအတူရှင်တွဲနေထိုင်ရေး
စတဲ့ခက်ခဲတဲ့ပြဿနာတွေကိုလည်းကင်တွယ်ဖြေရှင်းရမှာဖြစ်ပါတယ်။ပါလက်စတိုင်းအုပ်ချုပ်ရေးဆိုင်ရာကိစ္စရပ်နဲ့ပတ်သက်လို့ဘိုင်ဒန်ကသူ့ရဲ့တောက်ကြတဲ့မိန့်ခွန်းမှာစိတ်ဝင်စားစရာကောင်းတဲ့အချက်တစ်ခုဖြစ်တဲ့ဒီချိန်မှာဟာမဟာအော်တိုဘာ9ရက်တိုက်ခိုက်မှုမျိုးနောက်ထပ်အကောင့်တွေပေါ်ဖို့ဖြစ်နိုင်တော့ပါဘူးလို့ပြောကြားခဲ့ပြီးဆိုလိုတာကဟာမတွေကိုပြင်းပြင်းထန်ထန်နှိပ်ကွပ်ခဲ့တဲ့အရိကပန်းတိုင်ကိုပြင်းပြောက်ခဲ့ပြီးဖြစ်လို့အစ္စရေးကလက်ရှိစစ်ပွဲကိုရပ်တန့်ပြီးဂါဇာမှာထွက်ခွာလို့ရပြီဆိုတဲ့အထိပ္ပယ်ရပါတယ်။ဒီအတွက်ဝေခွဲရခက်တဲ့လက်ရှိကမ်းလှမ်းမှုမှာအမေရိကန်သမ္မတတူကယူတာမှုနဲ့ဒီလမ်းကြောင်းအတိုင်းရှောင်လန်းဖို့ဒီနေ့မှဆုံးဖြတ်ခဲ့မယ်ဆိုရင်ဒါကဒါပရညဉ့်ညံ့ရည်အတွက်အမေရိကန်ရဲရင်တဲ့အရွေတစ်ခုဖြစ်လာပါလိမ့်မယ်။